မင်္ဂလာပါသတင်းသူတွေနဲ့ကျမ်းမာရေးအကြောင်းအရာတွေနှိစက်ပေးနေတဲ့ CLGK Channel ကကြိုဆိုလိုက်ပါတယ်ဒီနေ့ပြောမယ့်အကြောင်းအရာကတော့မနက်ခင်းအိပ်ရာထဘာကြောင့်ရေရင်တောက်တင်တာလဲမနက်ခင်းမှာရေတောက်ခြင်းနဲ့ရနိုင်တဲ့အကျိုးကျေးဇူးတွေကိုတက်နိုင်တဲ့လောက်စေပညာဆိုင်ရာခက်ခဲတဲ့ဘဝဓာတ်တွေမပေါအောင်ပြောပြသွားပါမယ်နော်ရေတောက်တာကျမ်းမာရေးထိန်းသိမ်းမှုတွေမရှိမဖြစ်လိုတယ်ဟုတ်ပြီအဲ့ဒါဘာတွေလဲဆိုတော့ကြည့်အောင်အချက်လေးတွေနဲ့ပြောမှာပေါ့နော်မှတ်မိလွယ်အောင်လို့1 2ဆိုပြီးပြောသွားမယ်နံပါတ်1အချက်ကခန္ဓာကိုယ်ရေဓာတ်ပြည့်စေတယ်ပေါ့တညလုံးနာရီပေါင်းများစွာအိပ်ဆက်ပြီးတဲ့နောက်မှာခန္ဓာကိုယ်ကရေဓာတ်ခန်းချောက်သွားတယ်မနေ့ကမှရေတောက်တာအရေတွေကိုဖြည့်တင်းပေးပြီးတော့အကောင်းဆုံးရေဓာတ်ပမာဏပြန်ရစေတော့ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့လုပ်ငန်းဆောင်တာတွေကိုထိထိရောက်အောင်လှုပ်ဆောင်နိုင်သွားတာပေါ့နော်နံပါတ်2အချက်ကတော့ဓာတုဖြစ်စဉ်တွေကိုမြင့်တင်ပေးတယ်မနေ့ကမှရေတောက်တာကိုယ့်ခန္ဓာကိုယ်ကဓာတုဖြစ်ပျက်မှုတွေကိုနောက်နာရီအနည်းငယ်ကြာတဲ့အထိ30 ရာခိုင်နှုန်းအထိကိုအရှိန်ရသွားစေတယ်။သူကတနေ့လုံးကယ်လီလောင်ကျွမ်းစေပြီးတော့ကောင်းမွန်စွာပံ့ပိုးပေးဖို့အတွက်စွမ်းအင်တွေသွားပေးတယ်။နံပါတ်3ချက်ကတော့ flash out toxin ဆိုပြောရမှာပေါ့အဆိပ်တောက်တွေဖယ်ရှားပေးတယ်။တညလုံးခန္ဓာကိုယ်မှာအဆိပ်တောက်တွေကစုပုံနေတာစီးရလည်းမသွားပြဘူးလေ။နေပိုင်းရတာ3နာရီတစ်ခါတော့သွားကြတယ်လူတွေက2နာရီတစ်ခါတော့သွားကြညကျတော့သွားရင်အလိုဆုံး1နာရီပဲကျန်းမာနေတဲ့လူတွေကအဲ့တော့တညလုံးရှိနေတဲ့အဆိပ်တောက်တွေကိုရေတောက်ပေးလိုက်တဲ့အခါမှာကြောက်ကသူ့ရဲ့လုပ်ငန်းဆောင်တာနဲ့အလုံးစုံသောအဆိပ်တောက်တွေကိုဖယ်ရှားပေးတာပေါ့အဲ့တော့ရေတောက်တာကအိယာထရေတောက်တာအလိုတယ်နောက်ပြီးတော့နံပါတ်4ချက်ကတော့ digestion ပေါ့အဲ့ဒါအထောက်အကူဖြစ်တယ်မနေ့ကရေတောက်တာစာချေတဲ့စနစ်ကိုသူကလှုပ်ဆော်ပေးတယ်ဝမ်းမှန်အောင်လည်းသူကကူညီပေးတယ်ဝမ်းချုပ်တတ်တဲ့လူတွေကမနေ့ကရေများများလေးတောက်ပေးတာကိုလုပ်ရများများဆိုတော့လည်းတစ်ခါကြီးတည်းဂျပန်ရေတောက်နီးဆိုပြီးဟိုးရှေးခေတ်ကခေတ်စားခဲ့တယ်လို့မျိုးကြီးရေကိုနင့်နေအောင်တောက်တာတော့မဟုတ်ဘူးနော်ကိုယ်ခန္ဓာရင်ရှိတော့တောက်ရမယ်လေခန္ဓာရင်ရှိတော့များများတောက်မယ်တင်းတင်းတပိုးကြီးတောက်ပြီးကြောက်ကက်ကိုရုပ်ကြီးပင်ပန်းသွားအောင်ကြောက်ကက်ကို stress ရအောင်တော့မတောက်ပါဘူးအဲ့တော့အစာအိမ်ကိုသူကကောင်းစေတဲ့အပြင်ဝမ်းချုပ်တာတွေကိုကုသပေးတယ်ပြီးတော့တစ်နေ့တာလုံးပေါ့ဦးရကနေအာဟာရစုပ်ယူမှုကိုလည်းကောင်းအောင်လုပ်ပေးတယ်အဲ့တော့နံပါတ်4ချက်ပေါ့နောက်နံပါတ်5ချက်ကတော့သူက promote လုပ်ပေးတယ် healthy skin ကိုเนาะကျန်းမာစေတဲ့အသားရည်လေးဖြစ်အောင်လို့ promote လုပ်ပေးတယ်ရေဓာတ်ပြည့်ဝနေမှအသားရည်ကျန်းမာပါလေ moisturizer နဲ့ခါဈေးကြီးပေးပြီးဝယ်လိမ့်တယ်ရေဓာတ်ရအောင်နဲ့ရေဓာတ်ရရင်လိုလိုလေးပဲရေတောက်လိုက်ရင်ပြီးနေတဲ့ဥစ္စာယူဈေးကြီးပြီးမျက်နှာကောက်လိမ့်နေတော့ရေမတောက်ဘဲနဲ့လိမ့်နေဘာထူးမှလည်းအဲ့ဈေးကြီးပေးတာကတော့အဓိကတော့ရေတောက်မှလေလိမ့်ရင်လည်းလိမ့်ကြပေါ့ထဲထဲကခန္ဓာကိုယ်ထဲမှာဖြစ်ရမယ့်ရေကအဓိကလိမ့်တာဒုတိယအတာမညလိမ့်တာကိုနောက်ထားရေတောက်တာကိုအဓိကဒါလိမ့်ပြီးရေဒီမှန်မှန်မတောက်တဲ့လူတွေရှိတယ်လကားပဲအဲ့ဒါကြီးကပတ်စံတွေဖြုံးတာပဲမနက်ကင်းရေတောက်တာအသားရည်တင်းတင်းချင်းဖြစ်သွားစေတယ်အရေးကြောင်းတွေလည်းလျော့စေတယ်အညစ်အကြေးတွေလည်းဖယ်ရှားပေးတယ်အဲ့တော့အသားရည်ကိုတဘာတိုင်းလှစေတယ်နောက်နံပါတ်6အချက်ကတော့အုံနောက်လှုပ်ဆောင်ချက်ကိုကောင်းစေတယ်ပေါ့နော်အုံနောက်ကရေ85ရာခိုင်နှုန်းရှိပြီးတော့ရေဓာတ်ခန်းကြောက်တယ်ဆိုရင်မှတ်ဉဏ်တွေထိခိုက်တယ်ရေသိမ့်မတော့တဲ့လူတွေရေတောက်နေတဲ့လူတွေကမှတ်ဉဏ်မကောင်းသူတို့နားလည်နိုင်တဲ့သိဉဏ်တော့ကောင်းရင်ကောင်းမှာပေါ့နော်မှတ်ဉဏ်နဲ့သိဉဏ်တွေကတခြားစီနော်မတူဘူးပြီးတဲ့အခါမနက်ခင်းရေတောက်လိုက်တဲ့အခါမှာအာယုံစူးစိုက်မှုကောင်းတယ်နိုးကြမှုကောင်းတယ်မှတ်ဉဏ်တွေတိုးတက်စေတယ်တနေ့တာအတွက်သူကအပြုသဘောဆောင်တဲ့လုပ်ရလေးတွေဖြစ်လာနိုင်တာပေါ့နံပါတ်9အချက်က lymphatic system ကိုဟန်ချက်ညီစေတယ်။ရေဓာတ်ကဒီ lymphatic system ကိုဟန်ချက်ညီစေတယ်ဆိုတာကျန်းမာတဲ့ကိုယ်ကန်းစနစ်ကိုထိန်းသိမ်းမှုအဓိကအခန်းကဏ္ဍနေတော့ပါတယ်။မနက်ခင်းရေတောက်ရင်အဆိပ်တောက်တွေဖယ်ရှားပြီးကိုယ်ကန်းကိုအထောက်အကူဖြစ်ပြီးတော့ဒီ lymph အရည်တွေကိုမှန်မှန်ကန်ကန်လည်ပတ်စေတယ်။ lymph ကအရန်အရေးကြီးတယ်အယောင်မရှိဘူးနော်။သူကသွေးဖြူဥတွေပါတဲ့သွေးဖြူဆဲတွေပါတဲ့အရည်ပေါ့။သွေးထဲမှာလည်ပတ်နေတယ်ဒီဆဲတွေကကျန်းမာရေးအတွက်အများကြီးထောက်ကူပြုတယ်။ပြီးရင်နံပါတ်8အချက်ကစိတ်ခံစားချက်နဲ့စွမ်းအင်ကိုမြင့်တင်ပေးတယ်ရေဓာတ်ခန်းကြောက်တာပင်ပန်းနှွဲ့တာနဲ့စိတ်ပြောင်းလဲတွေကိုဖြစ်စေနိုင်တယ်။မနက်ခင်းရေတောက်တော့ရေဓာတ်ကိုတညလုံးဆုံးရှုံးတာပြန်ရတယ်။စွမ်းအင်ပမာဏကိုမြင့်နေပေးတယ်။စိတ်ခံစားချက်ကိုမြင့်နေပေးတယ်။ဒီနေ့တာလုံးလူလန်းဆန်းတွေကိုလည်းတော့အထောက်အကူရတယ်။ပြီးတော့နံပါတ်9ချက်ကတော့ support weight loss ခန္ဓာကိုယ်လေးချိန်လျော့စေဖို့အတွက်ကိုလည်းသူကထောက်ကူရတယ်။ရေကသဘာဝတိုင်းအစားစားခြင်းစိတ်ကိုသူကတက်တာစေတယ်။အစာမစားခင်တောက်တာတို့မနက်စာမစားမီရေတောက်တာတို့အဲ့ဒါမျိုးလုပ်ရင်စာလုံးမှုကိုထိန်းချုပ်နိုင်ပြီးတော့အစာတွေလွန်ကျွံစားတဲ့အကျင့်ရှိတဲ့လူတွေအတွက်အရန်ကောင်းတယ်။စတဲ့အစာစားနေတဲ့လူကတော့ပိန်နေလိမ်နေတဲ့လူကတော့မလုပ်နဲ့ပေါ့နော်။အစာတွေတားမဲ့တဲ့လူကမစားခင်ရေလေးကြိုတောက်ပေးတာခန္ဓာကိုယ်မှာအလေးချိန်ကြဖို့အတွက်သူလျှော့ပေးတယ်။နောက်နံပါတ်10နောက်ဆုံးချက်ပေါ့သူ heart health ကို maintain လုပ်တယ်။နှလုံးကျန်းမာရေးကိုထိန်းပေးတယ်ပေါ့။မနက်ကင်းမှာတင့်တော်တဲ့ရေဓာတ်ကနှလုံးပေါ်ဝင်ပြီးနေတဲ့ load ဖြစ်နေတာတွေပေါ့ overload ဖြစ်နေတာတွေကိုလျော့စေတယ်။ကျန်းမာတဲ့သွေးပေါင်ချိန်ကိုလည်းရှိနေစေတယ်ထိန်းညှိပြီးတယ်သွေးလက်ပတ်မှုကောင်းမှုစေပြီးတော့အရေးကြီးတဲ့ကိုယ်ရင်းအင်္ဂါတွေမှာအောက်ဆီဂျင်ရအောင်အာဟာရတွေရအောင်လို့ရေဓာတ်ကပံ့ပိုးပေးတယ်ရေဓာတ်ပြည့်နေမယ်ဆိုရင်ပေါ့အဲ့တော့နှလုံးသွေးကြောဆိုင်ရာပြဿနာဖြစ်နိုင်ခြေတွေကိုလည်းလျော့ပေးတယ်
ဆက်ချက်လုံးပြောပြသွားပြီအားလုံးကိုနည်းနည်းခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်ရေတောက်တာကျန်းမာရေးကိုထိန်းသိမ်းပေးတဲ့အတွက်မရှိမဖြစ်လိုအပ်တယ်မနေ့ပိုင်းရေတောက်တာအစာချေစနစ်တွေကောင်းတယ်သွေးလက်ပတ်တာကောင်းတယ်အပူချိန်ပေါ့ကိုခန္ဓာကိုယ်အပူချိန်လည်းထိန်းညှိပေးတယ်ရာသီဥတုတွေကဖောက်ပြန်နေတယ်လေအဲ့တော့ရေတောက်ပြီးမနေ့ပိုင်းပြီးတော့အစိတ်ထုတ်တာစတဲ့ခန္ဓာကိုယ်ရင်းလှုပ်ဆောင်ချက်တွေလည်းပံ့ပိုးပေးတယ်မနေ့ကမိုးလင်းတာလည်းအရင်ဦးဆုံးရေကိုတောက်တာရိုးရိုးလေးပဲဘာမှမထူးဆန်းဘူးဆိုပေမဲ့အစွမ်းထက်တဲ့လေ့ကျင့်တစ်ခုဖြစ်တယ်ကျန်းမာရေးအကျိုးကျေးဇူးတွေများတယ်မနက်ခင်းရေတောက်တာနိုင်ပေါင်းများစွာအိပ်ဆက်ပြီးတဲ့နောက်ခန္ဓာကိုယ်ရေဓာတ်ပြန်ဖြည့်ပေးတဲ့ဓာတုဖြစ်စဉ်တွေကိုလည်းတိုးတက်စေတယ်အစာချေစနစ်ကိုအထောက်အကူပြုတယ်ဒါကြောင့်ရေတောက်တာကောင်းတယ်ဒီနေ့ပြောပြခဲ့တဲ့မနေ့အရာတာရေတောက်တဲ့အကျိုး10ချက်ကတော့ဒီလောက်နဲ့ပြီးသွားပါပြီအဲဒါကြောင့်နားဆင်နေကြသူတွေအားလုံးလည်းမနေ့အရာထမှာရေကိုအလုံးလောက်တောက်ပေးဖို့အကျင့်လေးရှိဖို့လေးလုပ်ကြပါနော်ကောင်းမွန်တဲ့အချက်ပါရေကိုနည်းနည်းလေးမတောက်ပါနဲ့ပူကဲတောင့်တင်းပြီးတော့မခံမနိုင်ဖြစ်အောင်လည်းမတောက်ပါနဲ့ဒါပေမဲ့တော်တော်များများလုံလောက်တောက်ပါလို့ပြောချင်ပါတယ်သတင်းသုတနဲ့ကျက်မဲ့ရေးအကြောင်းအရာတွေတင်ဆက်ပေးနေတဲ့ CLGK Channel ကို Like, Share နဲ့ Subscribe လေးလုပ်ထားလို့ရပါတယ်အားလုံးကျန်းမာကြပါစေ